အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ရွှေ Family မှပြန်လည်ကြိုဆိုလိုက်ပါတယ်ကျောက်ခိကနေစတင်ပြီးယနေ့အချိန်ထိကမ္ဘာပေါ်မှာလူသားဘီလီယံပေါင်းများစွာနေထိုင်ခဲ့ကြပါတယ်အဲ့ဒီထဲမှာမှကမ္ဘာသမိုင်းတစ်လျှောက်ဩဇာအကြီးဆုံးပုဂ္ဂိုလ်စေဦးအကြောင်းကိုဒီနေ့တင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်ပြီးကျွန်တော်ရဲ့ Channel လေးကို Facebook ကနေကြည့်ရင် Like and Follow YouTube ကနေကြည့်ရင် Like and Subscribe လုပ်ခဲ့ပြီးကြဖို့တောင်းဆိုအပ်ပါတယ်ခင်ဗျာ ခေတ်ဒါဆိုလို့ချင်းစလိုက်ကြအောင်မနံပါတ်10 Einstein 20ရာစုရဲ့အကျော်ကြားဆုံးသိပ္ပံပညာရှင်ကြီးဖြစ်ပြီးသူ့ကြောင့်ကမ္ဘာကြီးအားတဆင့်ချိုးပြောင်းလဲခဲ့ပါတယ်သူ့ရဲ့နှမ်းရသည်ဟူသည့်ကြောင့်အာကာသအချိန်နှင့်ကမ္ဘာမြေကြီးဆွေးရအပေါ်အမြင်တွေများစွာပြောင်းလဲခဲ့တယ်လို့ Quantum Mechanics နဲ့ Nuclear နည်းပညာကွန်ပျူတာတွေကိုများစွာအထောက်အကူပြုခဲ့သူဖြစ်ပါတယ်ယခုအချိန်ထိတာမန်လူများသာမကဒိဋ္ဌိရဲ့သိပ္ပံပညာရှင်ကြီးတွေအပေါ်မှာအလွန်အမတန်ဩဇာလွှမ်းမိုးသူဖြစ်ပါတယ်။နံပါတ်5ခရစ္စတိုဖာကိုလံဘတ်ခရစ္စတိုဖာကိုလံဘတ်ဟာအနောက်ကိုပတ်ပြီးအရှိနိုင်ငံတွေကိုရောက်အောင်သွားနိုင်တဲ့လမ်းကိုရှာရင်အမှတ်မထင်အမေရိကတိုင်းတစ်ခုကိုတွေးလို့တူးကြောင့်ကမ္ဘာသမိုင်းမှာကြီးကျယ်တဲ့ဖြစ်ရပ်တွေဆက်ခါဆက်ခါပေါ်လာလိမ့်မယ်လို့တွေးမိမှတောင်မဟုတ်ပါဘူး။အီတလီစူဇန်ရှာဖွေသူကိုလံဘတ်ကြောင့်ကိုလိုနီထူထောင်ခြင်းတွေပိုင်နဲ့တရှာပွေးခြင်းတွေကိုဖြစ်ကြီးတစ်ခေအနေနဲ့စူးစူးဖြိုးဖြိုးပေါ်ထွန်းခဲ့ရပါတယ်။ယနေ့ခေတ်အမေရိကနိုင်ငံရဲ့ခီမီဖွံ့ဖြိုးတိုးတက်မှုတစ်ချိန်ကဘီဒင်ရဲ့နေမဝင်အင်ပါယာပေါ်ပေါက်ခဲ့ခြင်းစတာတွေဟာသူ့ရဲ့အမေရိကကိုရှာဖွေတွေးရှိခြင်းကနေအစပြုခဲ့တာဖြစ်ပါတယ်။နံပါတ်၈ဂျိုဟန်ဂူတင်ဘတ်ဂူတင်ဘတ်ဟာ15ရာစုမှာပုံလိပ်ဆက်ကိုတီထွင်ခဲ့တဲ့ဂျာမနီတီထွင်သူဖြစ်ပါတယ်။လူမှုရေးစီးပွားရေးဘာသာရေးသိပ္ပံနဲ့နည်းပညာကဏ္ဍပေါင်းစုံကိုစာအုပ်စာတမ်းအနေနဲ့မှတ်တမ်းတင်ပြီးတော့အသိပညာတွေပြန်ပွားရေးအတွက်များစွာအထောက်အကူပြုခဲ့ပြီးလူသမိုင်းတွင်အရေးကြီးဆုံးတည်ထွင်မှုတစ်ခုအဖြစ်မှတ်တမ်းတင်ခဲ့ကြပါတယ်။နံပါတ်9 Silent Silent ဆိုတာကတော့တရုတ်လမ်းတွင်ရရှိတဦးဖြစ်ပြီးခရစ်နှစ်105ခုနှစ်လောက်ကဆက်ကူကိုစတင်တည်ထွင်ခဲ့တဲ့သူဖြစ်ပါတယ်။ဆက်ကူဆိုတာကတော့စတင်ပေါ်ပေါ်ချိန်ကနေယနေ့အချိန်ထိသင်ကြားရေးပညာရေးဆိုင်ရာမျှဝေရေးစတဲ့ကဏ္ဍပေါင်းစုံမှာအလွန်အသုံးများနေတုံးဖြစ်ပါတယ်။နံပါတ်6 Saint Paulစိန်ဘောကတော့သခင်ယေရှုရဲ့ခရစ်ယာန်ဘာသာကိုယနေ့ခေတ်လိုကမ္ဘာပေါ်မှာလူကိုယ်ခွင့်မှုအများဆုံးဖြစ်အောင်စွမ်းစံတမန်ဆောင်ရွက်ခဲ့သူဖြစ်ပါတယ်။သခင်ယေရှုရဲ့ဝါဒပိုင်းဆိုင်ရာလူကြီးစဉ်သဘောတရားအချုပ်ကိုခရစ်ယာန်ကျမ်းစာအဖြစ်စီးစနစ်ကြကြဖော်ထုတ်ပြီးခဲ့သူဖြစ်လို့ခရစ်ယာန်ဘာသာကိုယေရှုနဲ့စိန်ဘောတို့ကထူထောင်ခဲ့တယ်လို့တောင်းဆိုနိုင်ပါတယ်။နံပါတ်5ကွန်မြူရှက်တရုတ်ဒသနိကပညာရှင်ကြီးဖြစ်တဲ့ကွန်မြူရှက်ဟာတရုတ်တို့ရဲ့အခြေခံအယူအဆအလိထာတွေကိုပထမဦးဆုံးအကြောင်းအကျိုးစဉ်းစားပြီးစူးစီးပြီးခဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်။သူဒသနိကတွေဟာလူတော်ချင်းစီကောင်းမွန်ရင်းနဲ့လူအများစုအကျိုးအတွက်အုပ်ချုပ်သူအစိုးရဆိုင်ရာထုံးနီးများစီးဆက်တည်ကြည်ကိုအခြေခံပြီးပြောဆိုဆုံးမတဲ့အတွက်အနှစ်2000ကျော်တရုတ်ဝါနဲ့ဒလိထုံးတန်းထဲမှာပြည့်နှက်နေပြီးကမ္ဘာလူတော်များများအပေါ်မှာဩဇာလွှမ်းမိုးနေသူဖြစ်ပါတယ်။နံပါတ်4ဂေါတမဘုဒ္ဓဂေါတမဘုဒ္ဓဟာကမ္ဘာအကြီးဆုံးဘာသာတွေထဲမှာတစ်ခုဖြစ်တဲ့ဗုဒ္ဓသာသနာတော်ကိုစတင်ပြိုးထောင်ခဲ့တဲ့လူဖြစ်ပါတယ်။ဗုဒ္ဓကBC 600ဆုနှစ်လောက်ကရှေးခေတ်အိန္ဒိယနိုင်ငံမှာမွေးဖွားခဲ့ပါတယ်။ဗောဓိမင်းအောက်မှာတရားအားထုတ်ရင်းတပိညုတဉာဏ်ကိုရရှိကသစ္စာ၄ပါးမဂ်ကင်၈ပါးအစရှိတဲ့တရားတော်များကိုဟောပြောပို့ချခဲ့ပြီးယနေ့အချိန်ထိတိုင်အောင်ကမ္ဘာပေါ်မှာယုံကြည်ကိုးကွယ်သူအများအပြားရှိပါတယ်။နံပါတ်3သခင်ယေရှုယနေ့ချိန်ထိတိုင်အောင်ကမ္ဘာပေါ်မှာလူကိုယ်ခွင့်မှုအများဆုံးဖြစ်တဲ့ခရီးယံဘာသာကိုစတင်အုပ်မြစ်ချခဲ့သူဖြစ်ပါတယ်။ခရီးယံဘာသာရဲ့အခြေခံချိုးချံကျင့်ရမယ့်သဘောထားတွေနဲ့ဝါဒပိုင်းဆိုင်ရာအမြင်ပြီးတော့လူကျင်စဉ်သဘောထားတွေကိုဟောပြောပို့ချခဲ့သူဖြစ်ပါတယ်။နံပါတ်1နယူတန်နယူတန်သည်19ရာစုနှင့်18ရာစုအစောပိုင်းကအင်္ဂလန်နိုင်ငံတွင်ပေါ်ပေါက်ခဲ့တဲ့ခေတ်သိပ္ပံပညာရဲ့ဖခင်ကြီးတစ်ဦးဖြစ်ပါတယ်။သူကြောင့်တင်ကြာယူပဗေဒနဲ့နက္ခတဗေဒကိုညာစွာတူးတက်ခဲ့သလိုတက်ရောက်မှုတိုင်းမှာတံပြန်တက်ရောက်မှုရှိတယ်ဆိုတဲ့သူရဲ့နေရာမတွေဟာလည်းယနေ့အချိန်ထိအလွန်အမတန်ထင်ရှားကျော်ကြားလာပါတယ်။နံပါတ်1တမန်တော်မူဟာမက်အစ္စလာမ်ဘာသာရဲ့တီထောင်သူတမန်တော်မူဟာမက်ကိုကမ္ဘာဩဇာရှိဆုံးပုဂ္ဂိုလ်ဒီထဲမှာထိတ်ဆုံးကထိလိုက်တာကိုတချို့လဲအံ့ဩမယ်တချို့လဲဟိုးရလာလို့မေးခွန်းထုတ်မယ်။တမိုင်းကိုပြန်လည်ကြည့်ရင်ကိုယ်ခွေယုံကြည်မှုပဲတိုင်းပြည်ဒီဆောင်ရေးပဲနှစ်ဖက်စလုံးမှာအကြီးအကျယ်အောင်မြင်ခဲ့တဲ့ပုံကူဖြစ်ပါတယ်။အညာတဒဘောကနေကမ္ဘာအကြီးဆုံးကိုယ်ဝယ်ယုံကြည်မှုတွေထဲမှာတစ်ခုပါဝင်ဖြစ်တဲ့အစ္စလာမ်ဘာသာကိုပေါ်ထွန်းစေခဲ့ပါတယ်။
အင်မတန်တကူဥစားရှိတဲ့နိုင်ငံရေးကောင်းဆောင်လည်းဖြစ်ပါတယ်။ကိုလူခဲ့တာအနှစ်1300ကျော်ရှိပေမဲ့ယနေ့အချိန်ထိတမန်တော်မူအားမဟာကဘာဝမှာဥစားအကြီးမားဆုံးပုဂ္ဂိုလ်ဖြစ်ပါတယ်ခင်ဗျာ။ဒါကတော့ Michael H. ရေးသားထားတဲ့ The 100 Ranking of the Most Influential Person in History ဆိုတဲ့စာအုပ်ကနေထုတ်နှုတ်တင်ပြရခြင်းဖြစ်ပါတယ်ခင်ဗျာ။မြန်မာပြည်အနေနဲ့ဖတ်ရှုခြင်းတော့ဒေါက်တာတန်ထွန်းရေးသားထားတဲ့ကျော်စာတရားဆိုတဲ့စာအုပ်ကိုဖတ်ရှုနိုင်ပါတယ်။အလူမီနံကောင်းတဲ့စာအုပ်ကလေးဖြစ်လို့ဖတ်ရှုကြည့်ပါလို့တိုက်တွန်းလိုက်ရပါတယ်ခင်ဗျာအဆုံးဒီနားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ